တို့နိုင်ငံမှာမင်းကောင်းမင်းမြတ်မပေါ်ထွန်းသေးဘူးဒါအတိအကျပဲအေးမင်းကောင်းမင်းမြတ်ဆိုတာကအတိုင်းပြည်အေးချမ်းရမယ်တာယာရမယ်ဝါပြူရမယ်အခုပါလေရွေးကောက်ပွဲ2025တဲ့လုံးဝမယ်လို့ပြောရန်ဒီလေကြားနေရတယ်ပေါ့နော်အခုကြမှာနေပြည်တော်မှာငြိမ်းချမ်းရေးလို့မှာတို့ဟိုနေရာမှာငြိမ်းချမ်းရေးလို့မှာဒီနေရာမှာငြိမ်း NCA တို့လာမပြောနဲ့ဗျာမကြားချင်ဘူးနားထဲမှာကန့်လန့်ကြီးဝင်တာနော်ခင်ဗျားနားထဲကိုတန်ရည်ဘူးလောင်းတလူဝင်တာအဲ့ဒါဆိုရင်စောကြီးအတိုင်းမနေနဲ့ပေါ့ဗျာပေးလိုက်တော့ပေါ့ခင်ဗျားတို့ဗျာခေါင်းထဲမှာခင်ဗျားတို့လည်းချီးပဲရှိတာပေါ့တကယ်လို့ကဲတော့ကျွန်တော်ဒီနေ့ညနေပိုင်းလေးတစ်ဖက်ကတော့မင်းရဗီဒီယိုဖိုင်မှာအောင်နှစ်လျာဗီဒီယိုဖိုင်မှာကျွန်တော်နေ့လေလက်ချောင်းလေးနားနေတဲ့သတင်းလေးတွေကိုကျွန်တော်ဖတ်မပြလိုက်ရပါဘူးအဲ့တော့ဒီနေ့ညနေပိုင်းထီကိုကျွန်တော်နောက်ဆုံးသိရတဲ့သတင်းဆိုရင်တော့ရခိုင်ပြည်နယ်ကျွန်တော်တောင်ကုန်းတက္ကသိုလ်ဝင်းထဲကိုစစ်ကောင်စီကလက်နက်ကြီးကြားရောက်ပောက်ကွဲပါတယ်ဆိုပြီးတော့ Western New York ကိုဖော်ပြထားပါတယ်ဒီနေ့နေ့လေတနားရီခွဲလောက်ကရခိုင်ပြည်ကျွန်တော်တောင်ကုန်းမြို့ကတောင်ကုန်းတက္ကသိုလ်ဝင်းထဲကိုစစ်ကောင်စီလက်နက်ကြီးကြားရောက်ပောက်ကွဲပါတယ်တင်းတန်းကြီးကဌာနမှူးဦးအောင်ဆိုရဲ့နေကအလုံးပြစ်စီသွားပါလေဒီကနေ့ကတိုက်ပွဲမရှိပါဘူးစစ်ကောင်စီကပြစ်ခတ်တဲ့လက်နက်ကြီးဖြစ်ပါလေဆိုပြီးတော့လူတွေကတော့ထိခိုက်မရှိပါဘူးဆိုပြီးတော့မျက်မြင်ကျွန်တော်ဒေသခံတွေကပြောပြထားပါတယ်အဲ့တော့ရခိုင်ပြည်နယ်နဲ့ပတ်သက်တဲ့သတင်းဆိုတော့ကျွန်တော်မနေ့ကလေဥက္ကန်တုကသူ့ရဲ့ Telegram Channel မှာကျွန်တော်ထုတ်ပြန်လာပါတယ်မောင်နှုံးမြို့မှာရှိတဲ့ကျွန်တော်မြို့ကန်ပြည်သူတွေမောင်နှုံးမြို့ကနေကျွန်တော်အများဆုံးဆုံးခွာပေးဖို့ဘာလို့ဆိုတော့ကျွန်တော်မောင်နှုံးမြို့မှာရှိသေးတဲ့အကြမ်းဖက် Fascist Squad ရဲ့လက်ကျန်စခန်းတွေကိုရခိုင်တော်အေးအေးဘက်ကအပြတ်ရှင်းလေးမှာဖြစ်တဲ့အတွက်ကြောင့်မောင်နှုံးမြို့ကန်နေတဲ့အများဆုံးထုတ်ခွာပေးဖို့မနေ့ကကျွန်တော်ရခိုင်တော်ရဲ့ပြောဆိုမှုရှိသူဥက္ကန်တုကလည်းကျွန်တော်ပြောပြထားပါတယ်ဒါလေးကဒီကျွန်တော်တို့ရခိုင်ပြည်နယ်နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းပါပဲဒုတိယကျွန်တော်သတင်းပို့ကတော့အဘကပြောလိုက်ရင်တော့သူမလို့ရဲတာမရှိဘူးဆိုတော့ကျွန်တော်ပြောတဲ့အတိုင်းပါပဲမန္တလေးမြို့ကျွန်တော်တို့ Rise Star စားတော့ဆိုင်ကိုလက်ပြဘုံပြီးကျွန်တော်တို့ဖောက်ခွဲရန်ချင်းချောက်ခဲတော့စစ်တပ်အရာရှိဗိုလ်ကြီးအောင်ပြည်ဖြိုးကြီးရောက်ကတိဝင်းမြိုင်နေပြူစောတိကျော်စရာတို့ကိုစစ်တပ်ကပြန်လဲဖမ်းလိုက်ဆိုကျွန်တော်သတင်းပါပဲကျွန်တော်ဘေးနားမှာဓာတ်ပုံတွေချပေးထားပါတယ်အဲ့တော့ကျွန်တော်အစိုးရကြီးပြောပါတယ်မန္တလေးမြို့မှာကျွန်တော်ရွှေဆိုင်တမားတမ်းမှုတွေဗန်တွေဖောက်တဲ့ကိစ္စတွေပြည်သူတွေရဲ့ကျွန်တော်ပြည်စစ်လူတဲ့ကိစ္စတွေဟာ PDF တွေဆိုကျွန်တော်လွှဲချပြီးတော့အဓိကလုံနေသူတွေဟာပြည်သူတွေနဲ့စစ်ခွေးတွေပေါင်းပြီးတော့စစ်တပ်ဘက်ကကျွန်တော်အတိုင်းဝိုင်းအကောင်တွေပေါင်းပြီးတော့ကျွန်တော်ပြည်သူတွေရှေ့ကနေမတရားလူရည်နေတာဖြစ်ပါတယ်အဲ့တော့တတိယကျွန်တော်သတင်းပို့ကတော့မနေ့ကကျွန်တော်ရဲ့ဗီဒီယိုဖိုင်ခေါင်းစည်းမြန်နယ်ဖုန်းမှာတော့ကျွန်တော်ထည့်ပြီးတော့ရေးလိုက်ပါတယ်အဲ့ဒါဘာလဲဆိုတော့မြန်မာပြည်ကကျွန်တော်တို့ဘာလချောင်းတမရတေဆုံးတော့မယ်ဆိုပြီးတော့ကိုရှယ်လေးကအထူးကြဖော်ပြထားပါတယ်ယာယီတမရကျွန်တော်တို့ဥမြင့်ဆွေတေဆုံးဖို့နိုင်ရင်ပိုင်းများလိုတော့တာကြောင့်ဥမြင့်ဆွေမိသားစုမှာမြန်မာအမေရိကန်သတင်းဟာကိုပြောပါတယ်ဆိုကိုရှယ်လေးကသတင်းအတိအကျကျွန်တော်ဖော်ပြထားပါတယ်အဲ့တော့ကျွန်တော်တို့ဘာလချောင်းအသုံးချကကျွန်တော်ယာယီတမရမြင့်ဆွေရတော့တိတ်မကြမိပါဘူးကျွန်တော်ဒီနေ့တုံးမနေ့ဖြစ်မှာပဲနိုင်ရင်သတင်းကိုကြားဖို့ရှိနေဆိုတော့အဲ့တော့ကိုရှယ်လေးကဘလို့ဆက်ရတာလဲဆိုတော့ယခုကျွန်တော်တို့ဒုတမရဥမြင့်ဆွေမကြမိတေဆုံးတော့မီကိုလည်းကန့်ကွက်ဆဲဆုံသူများဥမြင့်ဆွေနဲ့အတူကြောချင်းကရင်ချင်းအပ်၍လိုက်ပါသွားကြပါရင်တရင်မှန်ကိုတင်ပြလိုက်ပါကျွန်တော်ကိုရှယ်လေးကတော့ရွက်ဆောင်ချစ်ပြီးတော့ရေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကိုရှယ်လေးရေးတဲ့ဆိုတရင်ကျွန်တော်မှန်ကန်မှုရှိတော့ပါတယ်အဲ့တော့ဥမင်းစင်ရဲ့နိုင်ရီကတော့ကျွန်တော်ဒီနေ့တုံးဖို့မနေ့ပြန်ကျွန်တော်ကြားဖို့ရှိပါတယ်အဲ့တော့နောက်ဆုံးမိတ်တရင်ပုံနေရတော့ကျွန်တော်မော်မော်တို့နှင်းတူတူကကျွန်တော်တတိပေးနေတဲ့ BBN ကိစ္စပါပဲအဲ့တော့ခေတ်သစ်မီဒီယာဘယ်လိုဖော်ပြထားလဲဆိုတော့ကရန်ကုန်နဲ့မန္တလေးမှာတဲ့ SCN စစ်ချိန်နေလုံခြုံရေးစစ်ဆေးချိန် BBN ကိုပါမိုဘိုင်းဖုန်းအတွင်းစစ်ဆေးပြီးတော့ BBN တွင်းရှိလိမ်ငွေကြက်အနည်းဆုံး9000မှ2000ထိကိုတောင်းယူနေပါဆိုခေတ်သစ်မီဒီယာဖော်ပြထားပါတယ်။ကဲအခုဆိုရင်ကျွန်တော်ရန်ကုန်မန္တလေးမှာပါဒီကိစ္စတွေရောက်လာပြီဆိုတော့အဲ့တော့ကျွန်တော်မောင်နှမတွေအပြင်နေပါတွေသွားမယ်တကယ်လုံခြုံရေးတွေပါရှိနေဆိုရင်တော့ကိုဖုန်းထဲမှာ VPN application ကို delete လုပ်ပြီးမှသွားကြပါတော့ကျွန်တော်ဒီနားနေစေတနာလေးနဲ့ပြောချင်ပါတယ်။အဲ့တော့ကျွန်တော်နောက်မှာတော်လိုင်းနဲ့ပတ်သက်တဲ့သတင်းလေးတွေစပြီးတော့နားထောင်ကြည့်လိုက်ရအောင်။မင်္ဂလာပါရှင်။အခုပြောပြမယ့်သတင်းလေးကတော့ဥမြင့်လိုင်းကိုရည်ရည်ရည်စစ်ကြောရေးကိုပို့ဆောင်လိုက်တဲ့သတင်းပဲဖြစ်ပါတယ်။သတင်းကောင်းပဲ။ဧပြီလ10ရက်မနေ့အစောပိုင်းမှာဥမြင့်လိုင်ကိုမြေယာအဂတိမှုနဲ့နေပြည်တော်ကနေမှာဝင်ရောက်ဖမ်းဆီးသွားပြီးကြတဲ့ကသတင်းပြောင်းနေခဲ့တာပါ။အခုတော့ဥမြင့်လိုင်ကိုနေပြည်တော်ကနေရန်ကုန်မြို့ကတဆတ1ရည်ရည်ရည်စစ်ကြောရေးကိုပြောင်းရွှေ့စစ်ဆေးနေတယ်လို့သိရပါတယ်ရှင်။ဒီဘက်ကို2ရက်တရားရုံးမှာရုံးထုံနေတယ်လို့သိရပါတယ်။ဦးသိန်းစိန်လက်ထက်ကလယ်စဲဝင်းကြီးဦးမြင့်လိုင်ကိုသူ့ရာထူးရှိချိန်တုန်းကဒဂုံမျိုးသစ်အရှေ့ပိုင်းမှာရှိတဲ့လယ်မြေဧက1900ကျော်ကိုတမက်ဖြစ်သူနဲ့အတူညယူခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့အဂတိလိုက်စားမှုတိုက်ခိုက်ရေးကော်မရှင်ကအမှုဖွင့်ထားတာဖြစ်ပါတယ်။ဒါဟာဗိုလ်ချုပ်ကြီးမင်းအောင်လိုင်ရဲ့အာဏာသိမ်းကာလမှာဗိုလ်ချုပ်ကြီးတန်းရွှေရဲ့လက်ထက်ကသူ့ဗိုလ်ချုပ်ကြီးဟောင်းနဲ့ဦးသိန်းစိန်အစိုးရလက်ထက်ဝင်းကြီးဟောင်းဖြစ်ခဲ့သူကိုပထမဆုံးနောက်ကျောင်းပြန်အရေးယူတာလည်းဖြစ်ပါတယ်ရှင်။ကဲတော့မြင်းလိုင်ကတော့စောစောစီးစီးကျွန်တော်စစ်ကြောရေးကိုရောက်ရှိနေဆိုကျွန်တော်တရင်ကောင်းလေးကိုကျွန်တော်လာပြီးတော့ချပြတာပေါ့နော်အဲ့တော့မြင်းလိုင်ကမင်းအောင်လိုင်ကိုမကြည်မနှံ့ဖြစ်နေတဲ့မှာထိတ်ဆုံးအောင်ပါတယ်ဆိုတော့ကျွန်တော် 2021 ကလာမသိဘူးသူတို့ကပြည်သူ့စစ်အဖွဲ့တွေကိုမင်းအောင်လိုင်အကြမ်းဖက်စစ်ခွေးတက်ကကျွန်တော်လက်နက်တွေထုတ်မပေးလို့ဆိုပြီးတော့ဝချုံတွေကိုကျွန်တော်တို့ခြုံပြီးတော့ဝချုံကင်ထားကြဆိုပြီးတော့ဝချုံမြင်းလိုင်ဆိုပြီးတော့နာမည်လုံးထွက်လာသေးတယ်ဆိုတော့အဲ့တော့
မယောင်လံကိုဖြုတ်ချဖို့ပူပေါင်းကြံစီရဲ့အထဲမှာကျွန်တော်မြင်းလိုင်ဖြစ်ဆုံးအပါဝင်နေဆုံးမဟာလာကျွန်တော်စောစီတကွက်ကြုံမြင်ပြီးတော့မြင်းလိုင်ကိုခေါ်ဆက်လက်ဆားမှုဆိုအခုဆိုရင်ကျွန်တော်တို့စစ်ကြောရေးတော်ရောက်ရှိနေပြီဆိုတော့ကျွန်တော်နောက်မှာဆရာလိုင်ဝင်းကျွန်တော်တုံးသက်ချက်လေးကိုကျွန်တော်အများကြီးမဟုတ်ပါဘူး3မိနစ်စာလောက်ပါပဲကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာတန်ခိုင်မာတဲ့အတိုင်းတစ်ခုဟိုကျွန်တော်တို့ဝိုင်းနှဲ့ကြတယ်နှဲ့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 တယ်အဲ့ဒီတဖြည်းဖြည်းနဲ့နှဲ့လာပြီးတဲ့အချိန်မှာကျွန်တော်တို့ကအားဆိုင်ထုတ်ပြီးဒီအချိန်မှာဆွဲနှုတ်ဖို့ပဲလိုတော့တာအဲ့တော့နှဲ့နေတဲ့လူကိုအသုံးမချဘူးဝိုင်းပြောပြီးတော့ဟိုတုတ်ထိုင်နေမဲ့အစားဝိုင်းနှဲ့ပြီးတော့ဆွဲနှုတ်ဖို့ပဲလိုတော့တာမဟုတ်ဘူးအမှန်ပဲအဲ့ဒီဟာလေးကိုကျွန်တော်တို့ဆွဲနှုတ်ကြည့်ကြအောင်အဲ့တော့ပထမဆုံးအချက်ဖြစ်တဲ့စစ်တပ်ဟာပြိုလဲဖို့အစဉ်အသင်းဖြစ်နေပြီလားဆိုတဲ့မေးခွန်းအဆိုကိုဆွေးနွေးကြအောင်။ဘာကြောင့်စစ်တပ်ကအစဉ်အသင်းပြိုလဲဖို့အစဉ်အသင်းဖြစ်နေပြီလဲ။သူ့မှာတိုက်ရင်ရမရှိတော့ဘူး။သူ့မှာတိုက်နေတဲ့အတွေ့အကြုံရှိတဲ့လူတွေလည်းမရှိတော့ဘူး။ငကိုတွေကတော်လိုက်ရင်မတိုက်ခင်အာနာမသိခင်တွေကသူ့မှာလူငယ်စစ်သားလည်းမရှိဘူး။အကောင်လုံးအဖိုးကြီးဖွားကြီးနဲ့ဂျိုဂျိုနွေရဲ့ပက်တီပဲတတ်ထဲမှာရှိတာ။အူဒေါ်လာကြီးပြည့်တဲ့အချိန်မှာလည်းအကောင်လုံးဆုံးရှုံးကြတာကမှသူဒီအရင်အင်အားတွေပြန်ပေါ်ရတယ်ဘယ်လိုပဲခေါ်ခေါ်သူ့မှာအချင်းအင်အားမရှိဘူး။သူတို့စိတ်သက်တွေပြူလဲနေပြီ။သူတို့လည်းစိတ်သက်ထဲမှာနေရင်သူတို့တက်လာဘာမှအသိပြုမရှိထွက်ပြေးခြင်းနဲ့စိတ်တွေလူတိုင်းမှာပေါက်ပြီ။ဆရာနာရှင်ကနောက်ဆုံးချိန်မှာရှင်သန်သွားနိုင်တဲ့အချက်တစ်ချက်တော့ရှိတယ်။ဘာပြောလဲသူတဖြည်းဖြည်းဖြည်းရှုံးလာတဲ့အခါမှာသူကမရှုံးခင်ကဆိုတရားရဲ့ကတော့သူနေမျိုးကိုထိရတာဖြစ်တော့သူမတက်ရင်အများကြီးလို့လေ။အဲသူနေမျိုးတွေတဖြည်းဖြည်းဖြည်းလက်လွတ်ရလက်လွတ်လာရပြီ။သူမ20ရံကတော့30ရံတော့တော့ကြာရင်သူတက်ဖို့အများကြီးထိန်းစရာမလိုတော့ဘူး။ရှိတဲ့အင်အားနဲ့20ရံကတော့30ရံတော့ပြုံပြီးတော့ခုခံတာမျိုးဖြစ်နိုင်တယ်။အဲ့ဒါဆိုရင်တော့နောက်ဆုံးအချိန်မှာကျွန်တော်တို့ကလောကခံရခက်မယ်။အခုကတော့သူကတရားရဲ့ကတော့60ရံကတော့80ရံကတော့သူကထိန်းနေရတော့မနိုင်ဘူးပေါ့။ဒါပေမဲ့20ရံကတော့ဆိုသူတပိုင်းတနိုင်နဲ့ခုခံလို့ရတယ်။အဲ့လိုအနေထားမျိုးကိုလည်းကျွန်တော်တို့ကထည့်စင်စားရမှာ။ဒါကြောင့်အခုဒီမိုးတွင်းကာလမှာစစ်တပ်ကြီးပြူလဲဖို့အစဉ်အသေးဖြစ်နေပြီ။ဒါမှမဲ့ပြူလဲဖို့လည်းကျွန်တော်တို့ကဝိုင်းဟိုမိပေါင်းစုံနဲ့ဝိုင်းဝန်းတည့်ထားပြီးပြီးသားဖြစ်နေပြီ။အနေထားမျိုးရောက်နေအောင်လုပ်ထားပြီးသားလည်းဖြစ်တာဖြစ်တဲ့အတွက်ဒီချိန်ဟာစစ်တပ်ကိုအကောင်ဆုံးမောင်းထုတ်ရမယ့်အချိန်တိုက်ထုတ်ရမယ့်အချိန်ဆိုတာတော့သိကြပါတယ်ဒါကြောင့်ဒီမိုးတွင်းကာလမှာကျွန်တော်တို့ဒီတော်လိုက်အဖွဲ့တွေဒီစစ်စင်ကြီးလုပ်ဖို့လုပ်မှာအေးလည်းလုပ်မှာပဲတခိုင်မှလည်းလုပ်မှာပဲကချင်လည်းလုပ်မှာပဲကရင်ပြည်လည်းလုပ်မှာပဲချင်းလည်းလုပ်မှာပဲကရင်လည်းလုပ်မှာပဲတောင်ပိုင်းမှလည်းလုပ်မှာပဲကဲတော့ကျွန်တော်ဒါလေးကတော့အခုမိုးလင်းကာလမှာအချမ်းဘက်စစ်ရှုံးကုန်စီကကျွန်တော်အဖက်ဘက်ကနေအားနေနေရအကြောင်းလို့ကျွန်တော်ဆရာလိုင်ဝင်းကတုံးသက်ပြသွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်မှာဒီနေရောကျွန်တော်မနေ့ရောကျွန်တော်တို့ဟိုမုတ်ဆိုးမအောက်ကဟောင်းနှခမ်းကိုကောက်ထားတဲ့လိုင်းမတက်တက်ပြီးတော့အာသီးအောင်နေကျွန်တော်ဇော်ဘွန်းကြီးကဘလို့တွေသူတို့ပထွေးမရောက်နိုင်အောင်ဒဲတွေဆော်ထားတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ DNL နဲ့ MND ကတဲ့ထိပ်ပိုင်းကောင်းဆောင်နေရနေပြီးတော့တက်သွားပြီးတော့မှာတဲ့အဲဒီချန်ပီယံမြောက်ပိုင်းအတွက်ပေါ့နော်လက်ရှိအနေထားကိုလည်းညှိနှိုင်းဖို့သွားတယ်ဆိုတာဟုတ်လားဖြစ်ရတယ်အခု TNN နဲ့ MND နဲ့နေပြည်တော်မှာသွားရောက်ဆွေးနွေးတယ်ဆိုတဲ့ကိစ္စကကျွန်တော်မသိဘူးအေးတကယ်လို့အဲ့ဒီဆွေးနွေးမှုဟုတ်ခဲ့တယ်ဆိုရင်တော့ဘာဖြစ်လဲပေါ့နော်ဒီနေမြေဆုံးချုံးသွားတဲ့နေမြေတွေကတော့ဒီတိုင်းတော့မနေဘူးပေါ့ဗျာသူ့ဟာနဲ့သူတော့အဲတက်မတော်ရဲ့အရင်ကြံရှိခဲ့တဲ့နေရာတွေတော့ပြန်တော့ရောက်တော့ရောက်ကောင်းရောက်နိုင်မယ်ပေါ့နော်ဒါပေမဲ့အဲဒီနိုင်ငံတော်နာဆကဝန်ကြီးချုပ်ဦးမင်းအောင်လှိုင်နိုင်ငံတော်အာဏာထိန်းထားတဲ့နိုင်ငံခေါင်းဆောင်မှာတော့တမိုင်းတွင်သွားတာပေါ့ဘာလို့လဲဆိုတော့စစ်ရှုံးမင်းသားကြီးအဲနိုင်ငံတော်နာဆကဝန်ကြီးချုပ်ဦးမင်းအောင်လှိုင်လက်ထက်မှာဒီအရေးခင်းရအရန်ကြီးမားတယ်အာဏာထိန်းရနေစပြီးတော့မှအရေးခင်းကြီးမားတယ်အ PDF တွေလည်းသေတယ်အကြမ်းဖက်တောင်းလက်နက်ကန်တောင်းကျန်သူတပုံတွေလည်းသေတယ်မြမတက်မတော်သားတွေလည်းသေတယ်ဘာမှမဆိုင်တဲ့အုပ်ကြီးတွေတောင်းဆရာဆရာမတွေဒလန်ဆိုပြီးအသက်ခံရတဲ့လူတွေသေးတယ်မြန်မာနိုင်ငံအလံကိုခွေးကိုခြုံပေးတယ်ဦးမေအွန်လိုင်းကတော့တမိုင်းမှာ
နာမည်ကောင်းမလားနာမည်ဆိုးမလားတော့မသိဘူးကြံရက်ခဲ့မှာတော့ရှိရှုံးမိသားကြီးတမိုင်းပြောင်းကိုပါကိုတွေးကြည့်ပေါ့နော်အဲ့တော့ကျွန်တော်စကားရေးသိအများကြီးမပြောချင်ဘူးဗျ။ဘာဖြစ်လို့လဲဆိုတော့အမှန်တရားပြောရင်အရန်မုန်းတယ်။ကျွန်တော်လည်းနောက်ဆိုရင်တော့ပြောဖို့ကတော်တော်လေးကိုခက်သွားပြီပေါ့လေ။ပြောမိပါနဲ့။ဒါပြီးတော့ကျွန်တော်တို့ပြောဖို့ကခက်သွားပြီဆိုတော့ကျွန်တော်တို့နိုင်ငံမှာမင်းကောင်းမင်းမြတ်မပေါ်ထွန်းသေးဘူး။ဒါအတိအကျပဲ။အေး။မင်းကောင်းမင်းမြတ်ဆိုတာကတိုင်းပြည်အေးချမ်းရမယ်၊တာယာရမယ်၊ဝါပြိုးရမယ်။နောက်ပြည်သူလူထုတွေအကြောက်တရားကင်းကင်းနဲ့သွားရမယ်။နောက်အခုပါလေရွေးကောက်ပွဲ2025ရဲ့လုံးဝမယ်လို့ပြောရန်ဒီလေကြားနေရတယ်ပေါ့နော်။အခုကြမှာနေပြည်တော်မှာငင်းချမ်းကြီးလို့မှာတို့ဟိုနေရာမှာငင်းချမ်းကြီးလို့မှာဒီနေရာမှာငင်း NCA တို့လာမပြောနဲ့ဗျာမကြားချင်ဘူး။နားထဲမှာကန့်လန့်ကြီးဝင်တာ။နောက်ခင်ဗျားနားထဲကိုတန်ရည်ဘူးလောင်းတလူဝင်တာ။အဲ့ဒါဆိုရင်စောကြီးအတိုက်မနေနဲ့ပေါ့ဗျာ။ပေးလိုက်တော့ပေါ့။ခင်ဗျားတို့ဗျာခေါင်းထဲမှာခင်ဗျားတို့လည်းချီးပဲရှိတာပေါ့။တကယ်လို့လုံးခဲ့ရင်ပြောတာပါ။အပေါင်းတဲ့ဒီလိုပြန်မကြည့်တော့ဘူးပေါ့။ဟမ်ခင်ဗျားတို့ဘာစောက်လို့လှုပ်လဲလို့မေးတာခင်ဗျားတို့အခုဒီနေ့ချဲထွက်မယ်ဆိုချဲတိုင်းမှာစောက်ဆန့်သွားတောင်းမယ်နှလုံးတိုင်းမှာစောက်ဆန့်သွားမယ်ဖာသမားရင်စောက်ဆန့်တောင်းမယ်ကြီးစေဘာဖြန့်ဖြူးနေတဲ့ကောင်တွေရှိမှာခင်ဗျားတို့ပတ်ဆန့်တောင်းမယ်ခင်ဗျားတို့ပြည်သူလူထုဆင်းရဲခြင်းအတိဒုက္ခရောက်နေတဲ့ကုံစင်းတို့ခင်ဗျားတို့နာသကဆိုးရဝင်ကြီးတုံးနဲ့ဝိုင်းဝန်းပူပေါင်းပြီးတော့မဖြေရှင်းမနိုင်ဘူးလားအောက်ကလူတွေအဲ့ဒီထွေအုပ်တွေအဲ့ဒီရဲနယ်ရင်းတွေဟမ်ခင်ဗျားတို့ဈေးတိုင်းမှာအသွင်ယူပြီးတော့သွားဝယ်လို့မရဘူးလားMRDB ဘိုးမှာတရားဝင်9636ကျက်နဲ့လောက်ထားတာအဲ့ဒါကြောင့်မလို့သူများတွေပြောတာ MRDB နဲ့မြဝတီပဲကြည့်မနေနဲ့ဆိုတာနော်ခင်ဗျားတို့ကိုယ်တိုင်ကနာဇာကဝန်ကြီးချုပ်ရဲ့ဥပဒေဘောင်တွေကိုခင်ဗျားတို့ကိုယ်တိုင်စန့်ကျင်နေတာခင်ဗျားတို့ကိုယ်တိုင်တစ္ဆာဖောက်နေတာဝန်ထမ်းတွေမြားတို့ပြည်သူပြန်မကြည့်ဘူးပေါ့ဒီလောက်អော်ပြောနေတာဒါကိုခင်ဗျားတို့ထွေအုပ်တွေစီပင်သားရအလူတွေနေတဲ့တွေမလုံနိုင်ဘူးလားအဲ့ဒါပေါက်ခဲ့ရ40ပေါက်ပန်းစအစိုးရပုံရိပ်ကြမယ်အလို့ဆိုခင်ဗျားတို့ထိတ်ဆုံးသွားလုံမှာနော်လုတ်တဲ့လူတွေကိုပြောတာနော်လုတ်တဲ့လူတွေကမလုတ်တဲ့လူတွေမနာနဲ့နော်ကျွန်တော်အကုန်လုံးမစိုးလို့ဘူးအခုမြင်းညာအဲ့လောက်អော်နေတယ်အဲ့ဆိုင်နေစီတပိတ်သာ1400 1500ရောင်းနေသေးပြီပေါ့ဗျာခင်ဗျာပြည်သူလူထုကကဲအဲ့တော့နော်အဲ့တော့ဒီကောင်တွေကခေါင်းစဉ်တိုက်ရင်တော့ပြည်သူလူထုပြည်သူလူထုသူတို့ပါအကုန်လုံးခံလာပြီဆိုလိုင်းမော်တက်ပြီးတော့ဖင်ကုန်းကုန်းပြီးတော့អော်ကြပြီပေါ့နော်အဲ့တော့ရှေ့ကပြောရတာတော့သူတို့ပထွေးမေးအောင်လာရတဲ့မင်းကောင်းမင်းမြတ်မဟုတ်ဘူးလေဖျားတွေဘလောက်တဲ့လက်ကပရိပရိကင်ပြီးလို့စေရှုံးမင်းသားကြီးဖွဲရတော့တမိုင်းတွင်သွားမှာပဲဆိုပြီးတော့ဘောမကြီးလိုင်းမော်တက်ပြီးတော့ငိုချင်းချလာတဲ့ဟာလေးနဲ့ပဲကျွန်တော်ဒီနေ့ညနေပိုင်းတစ်ဖက်ကတော့အဆုံးသတ်ထားဆိုကျွန်တော်တကယ်လို့အချိန်ရသေးတယ်ဆိုရင်ညပိုင်းမှာနောက်ထပ်ပြီးတော့မလေးထပ်ပြီးတော့ဒီပုံစံစားပြီးတော့တင်ပေးပါအောင်ဒါပေမဲ့တိတ်တော့မသေးချပါဘူးအဲ့တော့ကျွန်တော်ထုံးစက်နိုင်ပဲမနေ့ပြန်နေ့လည်ချင်မှာပဲနောက်ထပ်ပြီးတော့ဖိုင်လေးနဲ့ပြန်လာခဲ့ပါအောင်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာThank you.